นี่มิงลาบะครับมิงลาบะตะมี้ครับพี่อ่ะตะมี้โหอานันดาพระขอลาดิสอจันเสมินีจาวเตือนเมทุนนะครับถูกป่ะดิอานันดาพระญาติอ่ะเนาะจันเสมินีเตเก่れพระญาติဖြစ်ပါတယ်ดิพระญาติကိုคริเน่ทောင်း100แน่งาคู่มาเตเก่ပါတယ်อานันดาพระญาติอ่ะอิเมตามาบิดุกาหมี่ยวเตพระญาติဖြစ်ပါတယ်บิดุกาหมี่ยวล้นลุญาติနိုင်ငံมาสู้ยินบิดุกาปัญญาชินิไม่จาขณะลาหยอดลีลาอะพระญาติဖြစ်ပါတယ် ไอ้ตะชูเลยอ่ะแลอินเดียองวยแท้ล้วนแห่ลุรอပြောတာဗောเนาะဒီဘုရားကြီးရဲ့အညွ့ပညာမြောက်မှုကတော့ပကံမှာဆိုလို့ရှိရင်အညွ့မှာအနာနာရဲ့လို့ထင်ရှားပြီးတော့ကြောက်ကြရက်ဘုရားကြီးဖြစ်ပါတယ်ဟုတ်ကဲ့ရှင်ဒီဘုရားကြီးရဲ့အတွင်းဘက်မှာဆိုလို့ရှိရင်အင်းရောင်နဲ့လေမူတွေထပ်ကဒီနှစ်တိုင်းခင်ညီနဲ့အสาวတို့ခုဖြစ်နေเนาะရှင်ဟုတ်ပါတယ်เนาะဒီဘုရားကြီးကိုတည်ခဲ့တာကတော့เนาะမြန်မာတွေမွန်တွေတခြားတိုင်းသားတွေစုပေါင်းပြီးတော့တည်ခဲ့တယ်ဘုရားကြီးဖြစ်ပါတယ် ดาวรดีพญายีอ่าตะเปเรจีเจเรค้านะเลยเนาะดิพญายีကိုထုတ်လိုက်တာเนี่ยတပြိုင်တည်းဒီမြမနိုင်ငံမှာပြည်မမြန်မာနိုင်ငံရောခစ်ကတိုင်းသားတွေစီးလုံးညီညွတ်ကြတယ်เนาะဒါလေးကိုတော့သတိရစေခြင်းလေအာနန္ဒာဘုရားဆိုတော့သမီးอ่ะบ่ท้อတွဲမှုเลยဆိုတော့ဒီမြတ်စွာဘုရားရှင်လက်ထက်ကနမေเจรก็ညิတော့အာနန္ဒာကို냥ညီညွတ်ပြီးသားတလားပေါ်ဆရာရယ်အဲအဲ့ဒီလိုတော့ထင်စရာပေါ်သမီးရယ်ဒါပေမဲ့တကယ်တော့ច័ន្ទစစ်မင်းကြီးက နော်အဲ့ဒီလိုပြီးခဲ့တာမဟုတ်ပါဘူးဒီဗရကဘာမှာပေါ့နော်ပြွင့်နေတဲ့ဂေါရမဏ်ျဆွာဘုရားအပါဝင်ဒီပြွင့်နေတဲ့ဘုရား5စုရဲ့သူတို့တွေရဲ့ဉာဏ်သူတို့တွေရဲ့ပါရမီသူတို့တွေရဲ့ပညာတွေသူတို့တွေရဲ့ဒီတကောတော်တွေဟာစတဝလာမှာတကယ်အနန္တပဲအနန္တဆိုတာအဆုံးစာမရှိနော်အနန္တပဲဆိုတာကိုရီညွှန်းပြီးတော့အနန္တဘုရားလို့ပြီးခဲ့တာပါအဲ့တော့ခິດဒီရေရှား ศีลอาดะะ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  ကိုယ်တော်မမြတ်စွာဘုရားတောင်ဘက်မှာကတ္တပမြတ်စွာဘုရားမြောက်ဘက်မှာကကုတ်တံမြတ်စွာဘုရားရဲ့ရုပ်ဘွားတော်လေးကိုဒီထဲမှာတည်ထားပါဗျာဆရာဟိုဟာလေဂျန်စစ်မင်းကြီးကဘယ်တော့မှနန်းတက်ခဲ့လဲပြီးတော့ဆရာသမီးတို့အရှိဟောင်းကပြောခဲ့တာအနော်ရထမင်းကဘာကြီးလောက်ခဲ့လဲစောလုမင်းကဘာကြီးလောက်ခဲ့လဲပြောခဲ့တယ်ဆိုတော့ဂျန်စစ်မင်းကြီးကတို့နန်းတက်နှစ်မှာဘယ်လိုဆောင်ရွက်ချက်တွေလုပ်ခဲ့လဲမသိဘူးအဲဂျန်စစ်မင်းကြီးနန်းတက်ခဲ့တဲ့နှစ်ကတော့ခရစ်နှစ်နဲ့ပြောမယ်ဆိုရင်၁၇၈၄ခုမှာနန်းတက်ပါတယ် ကျဆမင်းနတ်တဲ့အခါမှာဘွေအမီကိုတော့ရှင်ရီတိဘူဝနာဒိဋ္ဌရဓမ္မယာစာလို့ဘွေအမီပြီးခဲ့ပါဗျာအနောက်အတိတ်ပဲကတော့ကျက်တိရှိတဲ့နေမင်းတရားမင်းလို့ခေါ်ပါတယ်ကျဆမင်းကြီးကိုတချို့ကလည်းကလန်စစ်သားတချို့ကလည်းထီးလိုင်ရှင်လို့လဲခေါ်ကြပါတယ်ဆရာရှေ့ပိုင်းနေမှာပြောခဲ့တုန်းကလေအနွယ်ဃမင်းကနေပြီးတော့လှံနဲ့ပြစ်လိုက်တော့ကျက်စစ်မင်းကထပ်ပြသွားတယ်ဆိုတော့ထီးလိုင်အမည်မှာ เดี๋ยวเอาต่อไปแล้วนี่ลูกนะครับเอ่อหูปลาเลยเอ่อที้ไหลเย็ดมาเลยดูว่าตลอดจาๆเนาะยัวเสร็จตัวหรออุ้มทุบพูเร่だจังเลยตู้ก็ที้ไหลရှင်โลขอล่ะครับโอเคซิครับหูชวยซีกงเพียมาเลยมุนบาตาเนี่ยยีทูได้จันสะตามินเยจ๊อกซา2ต่ายရှိရဲ့လို့သိရတယ်ครับဒီจ๊อกซาရဲ့ပတ်သက်ဒီတော့တမီးတို့လည်းနိုင်လောက်ซื้อနေပြီပါအောင်ရှင့်เออဟုတ်ပါเลยจันสะตามินကြီးဟာชวยซีกงเพียมาบ่เลยมุนบาตาเนี่ยจ๊อกซาတ ाने တိုင်းยีทูခဲ့ပါတယ်အဲ့တော့ဒီจ๊อกซา2ต่ายဟာ ဒီရွှေတိဂုံဖျားมาป้อเนาะဒီအရှိတ်ဆောင်းတန်းมาတက်သွားရလို့ရှိရင်ဘယ်ဘက်ညားဘက်မှာနှစ်တိုင်ရှိပါတယ်အဲ့တော့နှစ်တိုင်ဟာကြီးတိုင်မယ်ဆိုရင်တိုင်မှာလေးမျက်နှာနဲ့နှစ်တိုင်ရဆိုတော့ရှစ်မျက်နှာရှိပါတယ်ရှစ်မျက်နှာဇလုံးဟာเจ้าစာအပြည့်ရေးထိုးထားပြီးတော့တမျက်နှာနဲ့တမျက်နှာရဲ့ရေးထိုးထားတဲ့အသေးပေတွေကလည်းမတူကြပါဘူးဒီเจ้าစာဟာမွန်ဘာသာနဲ့ရေးထိုးထားတယ်ကျန်စက်သားမင်းကြီးရဲ့ဘဝ ပြည်သူပြည်သားတို့အပေါ်မှာထားတဲ့မေတ္တာစိတ်နေသဘောထားနဲ့ සු တောင်းနေကိုဒီကျောက်စာမှာရည်ထိုးထားပါတယ်အဲ့တော့ဒီကျောက်စာတိုင်းမှာဘာလို့ရည်ထိုးထားသလဲဆိုတော့ကိုဆရာလေးနဲ့တည့်လေးသမီးတို့ဆွံ့တွေးကြပါလေကျောက်စာတိုင်းခါမှာနော်ဒီကျန်စစ်သားမင်းကြီးရည်ထိုးထားတာတော့ဘွန်းပါတာအဲ့တော့မြန်မာပြန်ထတာလေးကိုဆရာဖတ်ပြကြပါလေမင်းကြီးဒီမေတ္တာဂရုဏာဖြစ်၍ထိုးသူတို့ဉာဏ်ရည်လို့တုပ်ပြီးရောမူမီဖြစ်ကြအောင်ຢာနဲ့တော်ဖြင့် ဆန်းဇဘာမားစား၍စားပွဲတောက်ပွဲတို့ကိုပေးအပ်ကျွေးမွေးမိဖြစ်ကြောင်းဝဲလက်တော်ဖြင့်အဝတ်အဆို့အစင်တစားတို့ကိုပေးအပ်စင်မြီဖြစ်ကြောင်းအမိဒီတောင်းငယ်တို့ကိုရင်ခွေ၌ပိုက်ထွေးယူရတဲ့ကဲသို့ထော်သူတို့ကိုဆောင်းရှောက်ပြုစုမိဖြစ်ကြောင်းဆိုပြီးတော့ကျောက်စာတိုင်ခါမှာရေးထိုးခဲ့ပါလေကျောက်စာတိုင်လေးမှာ ຈັນຊ <Cette Goodnight, S 1> ິດອາມີເຫຼົ່າວ່າປິດລວຽວາຖ້າໄດ້ໄສດາອະທិនຊາໄປເຫັນລີຍແດ່ສ່ຽວເຮົາປາແດ່ເນາະເອີ້ລໍດີນຍາມາສ່ຽວຕະບອດຈາລາບານເລໂລປໍໂລຊີ້ນີ້ມິນຈິນດຍານິອົກຊົກເດມິນນີ້ຫາປິດໂຕລີໂຍຍິນເວນຕາແກ້ດູເນາະຕະບອດຖ້າຢາມິສໍດາວຈັນຊິດຕາອີຍາຕຸດິໂລຕະບອດຖ້າບາມેສໍດາວຈັນຊິດມິນນີ້ຫາກເຕດໆຊ້າໆຫາກໂກດິມຈောက်ສາລະມາຍີຖູ້ແກ້ບາເລເນາະເອະນໍຕະຄຸວ່າໍໍມິນນີ້ຫາກກຍຸນາເມດຕາຜິດແດ່ບາອຸມິນນີ້ຫາກເມດຕາກ နာမန်တပုံထားတဲ့အတွက်ကြောင့်เนาะတိုင်းပြည်မှာလူတွေဟာဆင်းရဲဒုက္ခရောက်ကြရတယ်။ตาခွေမယာခွေဖြစ်ကြရတယ်။အဲဒီလိုပဲသူကအနော်ရထာမိကြီးရဲ့မိမြတ်သင့်တဲ့အခါမှာနန်းတော်က varphi ပြီးတော့တိုင်းပြည်မှာသူကလှည့်လေသွာလာနေရတယ်။အဲဒီလိုသွာလာတဲ့အခါမှာသူကပြည်သူတွေနဲ့အနိမ့်ကနေရတယ်။အဲတော့ပြည်သူတွေရဲ့မှာလည်းပဲပေါ့နိသူတို့ကအနော်ရထာနဲ့ဂျန်စသားကမြန်မာနိုင်ငံတိုင်းနိုင်ငံလုံးကိုစီယုံသိမ်းသွင်းခဲ့တာကို हिरो सीयोंग တင်းသွင်းတဲ့အခါမှာရောက်တဲ့နေရာတွေမှာเนาะတွှေ့ရှိခဲ့ရတဲ့အသည့်ပညာရှင်တွေအတက်ပညာရှင်တွေပညာရှင်တော်တော်များများကိုလေစီယုံးပြီးပုဂံကိုခေါ်လာမှာပဲလေအဲဆိုပုဂံနိုင်ငံတော်ကြီးကိုဒီတဲ့เนาะအစ်စ်မြင့်နေတာဟိုအဲ့တော့ဒီပညာရှင်တွေကလေတာကွဲမရကွဲဖြစ်နေမယ်เนาะသာမရကွဲပြီလို့ဆိုရင်ဘယ်သူဆိုမျက်ရည်ကျလာမှာပေါ့ဒါကြောင့်မို့ဒါကိုကိုချင်းစာနာမိတဲ့ဂျက်စစ်မင်းကြီးကနေပြီးတော့ ဒီမိတာကျူနာဖြစ်တယ်သူတို့လိုညည့်ရေတုံမယ်လို့ပြောရတယ်နောက်တစ်ခုကလည်းပဲပြီသူတယောက်အတွက်အရေးအကြီးဆုံးကစားွက်နေရေးပဲလीအဲ့တော့စားွက်နေရေးကိုတာဝင်ယူမယ်ဆိုလို့စိတ်နဲ့ຢာလက်တော်နဲ့ဆံသဘာစားွက်တောက်ဖွယ်ပေးမယ်ဝဲလက်တော်နဲ့အဝတ်ပိုးကိုပေးမယ်ဆိုတာဟာလည်းပြီသူတွေရဲ့စားွက်နေရေးကိုဖူးလုံအောင်လုပ်ပေးမယ်ဒီလိုပြောရတင်ဖြစ်ပါတယ်အဲ့တော့တခြားတိုင်းဂါမာကတော့မိမအပေါင်းဒီတီလာတီွင့်တရားကိုချစ်ခင်က ကောင်းသောအကျင့်ရှိပြီးအရှင်ခင်တို့နောက်ကိုလိုက်ကြလိမ့်မည်ပြည်သူအပေါင်းတို့သည်အမိအဖတို့၏အပြစ်ကို၎င်းညီကိုမောင်နှမတို့၏အပြစ်ကို၎င်းဆွေကောင်းတို့၏အပြစ်ကို၎င်းအချင်းချင်းတို့၏အပြစ်ကို၎င်းတို့တို့သည်တန်ရှင်းမှုကိုလို၍ပေါ်ပြရှင်းလင်းပြီးမဖုံးကွယ်ပဲစဲကြောပြစ်လိမ့်မည်လို့ကျောက်စာတိုင်မှာရေးခဲ့ပါရယ်။အဲဆိုတော့အခုခင်ဗျာပြောနေတဲ့တွင်လေးမြင့်တာမှုတွေစကား တိင်ခေတ်မှာပေါ်လာတာမဟုတ် Bene ဟိုစံစက်သားမင်းလက်ထက်ခေတ်ကပေါ်ပေါက်လာတဲ့စကားပေါ်တော့ဒီဟာအဲတိတ်မှန်တာပဲတမိရယ်เนาะဆရာတို့ကအဲ့လိုအောင်ဂုံယူခြင်းလေเนาะခုခေတ်မှာ transparency ပွင့်လင်းမြင်သာမှုရှိရမယ်ပွင့်လင်းမြင်သာမှုရှိရမယ်ဆိုတာเนาะတက်လာတဲ့အစိုးရတိုင်းလို့လိုဒီမိုကရေစီခေတ်မှာဒါကိုပြောလာကြပါလေအဲ့တော့ဆရာတို့ဂုံယူရမှာကနေပေါင်းတထောင်ကျော်တဲ့အာချန်စက်မင်းကြီးဟာပြรมမဲမားနိုင်ငံတော်တီထောင်ခဲ့တဲ့အခါမှာပွင့်လင်းမြင်သာမှုအသားပေးခဲ့တယ် တော့ဘလောက်တောင်တားပေးခဲ့လဲဆိုရင်ဤသူအပေါင်းသူအမိဖါတို့ရအပြစ်ကိုလောက်ကောင်းအမိဖါတွေအပြစ်ကိုလည်းခွလွတ်ပေးရမယ်ညီကောင်မောင်တို့ရအပြစ်ကိုလည်းခွလွတ်ရမယ်ဆွေကောင်းတို့ရအပြစ်ကိုလည်းခွလွတ်ရမယ်အဲ့ဒီလိုခွလွတ်ပို့ရတော့ဒီအပြစ်တွေကိုမဖုံးမကွယ်ပဲနဲ့ပွင့်ပွင်လင်းလင်းတယောက်နဲ့တယောက်ပြောဆိုရမယ်အဲ့တော့တယောက်နဲ့တယောက်ကပွင့်လင်းလာပြီဆိုတော့လည်းတပြိုင်တည်းသူမြို့ကိုတိဆောက်လို့ရတယ်တယောက်နဲ့တယောက်ယုံကြည်လာပြီဆိုအရာရာပြည့်နိုင်တယ်နော် youngji mu le swa imidan kaung le no a ya cha sit minyi ha thambi byaw dilo be lo nge ne ne paw nat taw nyaw de ga di pwin le myin ta mu so da wo a le peike de da ga lo syar ro gung yu ywa me a che phit par de thambi cha sit twa minyi ya a law khe ka de lo nge ne khe ta taw na model nice phit ni de minyi lo byaw a be no a ma lo a myaw myin shi da bo no a myaw myin shi ya lo byaw a ma bo no no tai mi ko ti taw le a kha ma pi du chin chin mi ba ne tha thambi tha thambi chin chin น้ำสวยเจียนๆเสียเนี like ่ยแต่แบ่งเนี Estate ่ยเอาคงตะอย่างเนี่ยตะอย่างเนี่ยสะสะไหนมาปุ๋ยมันเล่นสะสะมาทุกอภิโกบไม่เปร็ญเนอภิติโกปุ๋ยมันเล่นเวคันจาบอเนาะอเมี่ยวบินชื่อล่ะบ่ถ้ามาเสียคุณน่ะก็บอกเลยหยุดติมุฤญาไม่หยุดติมุฤญามาต้ายบิตีสอบโลญามาเลยเสียคุณตะมื้อโตจ๊อกษาไหล1เซ่บ่เนาะ1မိนาจองเปลือไปเลยส่วนเจน1မိนามาอ๋อตะมื้อโตอนิงเนี่ยตีโป่หมั่นโพ่อือละจองละเลยไปไหนเลยก็เปี่ยวเลยอ๋อใช่ပါได้เนาะที่จานสะดาเมนนี้ยี้โทแก่เลยบ่เนาะชวยซี้กงจ๊อกษายี้ญา အင်တန်ကိုလ ీల လာဖို့កောင်းပါလေအកេរွေးបော်ណော့ចောက်សារိုင်းကြီးကိုជេសិបုံជាមកទွားပြီးល ీల လာမယ်ဆိုရင်တော့ဒီចောက်សារိုင်းကြီးကមួនបាបានេះយីធោះថាပါလေអဲរមញ្ញមបាបានេះយីថាတာကိုဖាត់ឈិនနေល ీల လာជិនហើយဆိုရင်တော့បកានជាហំអនុပညာပြតែមកទွားပြီးល ీల လာလို့ရပါလေអဲរសារဆက်ပြီးတော့ပြောပြជាណါကတော့ចောက်សារိုင်းកាជី ਨੇ င่าមកជេសិមင်းကြီးយីធោះកេរတာပြောပြជាပါ ဘာပြောခဲ့လေလဲဆိုရင်နင်းကြီးလက်ထက်၌ మో မြင့်သစ်သီးပန်းမှန်တို့ပေါများစေရမည်ဖြစ်ကြောင်း ਸੰ စဘာအဝတ်ပစိုးတို့အတွက်အခက်ကြုံရသူများသည်ရွှေဝီရရနာဖြင့်စမ်းကြဲသောအဝတ်ပစိုးကိုဆင်မြန်းကြရမည်ဖြစ်ကြောင်းဆင်မြင့်ကျွဲနွားကျက်ဝဲစိတ်တို့ပေါများစေရမည်ဖြစ်ကြောင်းလူတိုင်းလူတိုင်းကြွယ်ဝချမ်းသာရမည်ဖြစ်ကြောင်းအိုးစရာဟောင်းသောအမဲအိုများပြီလေ စေကောင်းရရချမ်းသာရမည်ဖြစ်ကြောင်းမြေယာထွန်ရကြတော့လယ်သမားအပေါင်းတို့တွင်ဆန်စပါးလူဆတ်တို့သည်ကြည်အပြည့်ရရှိမည်ဖြစ်ကြောင်းဒါတွေကိုလည်းကျောက်စာတိုင်းမှာရေးထိုးခဲ့ပါလေ။ဒါဆိုရင်ပကံခေတ်ကလူတွေကအဆောင်ဝိနေပြည်နယ်တဲ့အတိုင်းတာကိုလွန်ပြီးတော့ချမ်းသာတဲ့အနေအထားရောက်တယ်ကိုပြောရမှာဆရာ။ဟုတ်ပါတယ်ဒါကတော့ဒီကျောက်စာတိုင်းမှာ justice minnie ရ vision ပေါ့နော်အမြော်အမြင်ပေါ့နော်။သူကဒီလူတိုင်းလူတိုင်းကိုချမ်းသာစေရမယ်ဆိုတဲ့ အမြော်အမြင်ကိုပြောခဲ့တယ်။အဲ့တော့ခေါင်းဆောင်တယောက်လိုဖြစ်လာရင်ခေါင်းဆောင်တစ်ယောက်မှအမြော်အမြင်ဆိုအရည် tilde ရယ်။နော်ဒီအမြော်အမြင်နောက်ကိုခေါင်းဆောင်ရင်းတကွာကြံလဲလူတွေကဖြစ်အောင် account ထေဖွာလာ哦။အဲ့တော့သူရအမြော်အမြင်ကပါလေ။ဘကမှာစအတော့တီပေါ့ရမယ်။နော်ဒါကသူကပြောခဲ့တယ်။အဝိပစို့အခက်ကျုံနေတဲ့လူတွေဝိဇ္ဇာစားစရာမရှိတဲ့လူတွေဟာရိုးရိုးတန်းတန်းဝှက်တာတော့မဟုတ်ဘူးနော်။ရှင်ငွေရဏာဖြင့်စမ်းကြဲတဲ့ဝိပစို့ဝိရရမယ်။အမလီအမြော်အမြင်ကိုကြည့်စားပါနော်။ နောက်တစ်ခုကတော့စင်မြင့်ကျွံတော်ကျုပ်စိတ်တွေပေါများရမယ်လူတိုင်းချမ်းသာရမယ်အိုးဆလောင်ရောင်းတဲ့အမဲအိုဘီလင်းဈေးကောင်းရယူချမ်းသာရမယ်အဲ့ဒီတော့အိုးဆလောင်ရောင်းနေဆိုတာအခြေခံလူ့ဘန်းစားကိုပြောခြင်းဖြစ်ပါလေနော်အခြေခံလူ့ဘန်းစားနဲ့မအားတော့မအမဲအိုဖြစ်တဲ့အသက်ကြီးတဲ့အထိအိုးဆလောင်ရောင်းနေရတယ်ဆိုတာစည်ရဲလို့ပေါ့အဲ့ဒီလို့စည်ရဲတဲ့လူတော်ဈေးကောင်းရပြီးချမ်းသာစေရမယ်ဟာတကယ်ကိုအမြော်အမြင်ကြီးရဲ့မင်းကြီးဖြစ်ပါတယ် ဒါဒ <laughs> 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 <az> ါအပြောတော့မဟုတ်တော့ဘူးအဲအကြောင်းပကံကိမှာမုန်းစိုးမဆဖယားတန်နိုင်တယ်ဆိုတာတကယ်ကိုဖြစ်လိမ့်မယ်ဟုတ်ပါတယ်နော်တတိတာကိုသူတို့လို့ဖယားကြီးကိုလက်ညိုးတို့မလွဲတွေ့ရလေဆိုတာဒီတောက်တာမှာရေးထားရေဇာတ်ကြီးရဲ့လုံးဝယုံမတတ်လောက်ဖြစ်တယ်ဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့တန်စစ်မင်းဟာနိုင်ငံတော်ကြီးအချိုးစီဝါ့အစ်မတန်လိုလားတယ်အမျက်အောင်ပြင်ကြီးတယ်မင်းဖြစ်ပါတယ်လူမျိုးမယွေဒါဒါမယွေကိုလည်းတရားမျှတဆိုတာအုတ်ချုပ်တယ်မင်းဖြစ်ပါတယ်တိုင်းတစ်ပါးရိုးနဲ့ချစ်ချည်ရင်းနှီးဆိုတာလဲ ငင်းကြရီကိုရယူနိုင်တယ်မင်းဖြစ်ပါတယ်ဒီလိုစေတနာတွေတိုင်းပြည်ပေါ်မှာချစ်တဲ့ချစ်စိတ်တွေညာအမြော်မြင်နေနေနော်သူဟာအနော်ရထာမင်းကြီးပြီးတဲ့အခါမှာဆက်လက်ပြီးတော့နိုင်ငံတော်ကိုတည်ထောင်ခဲ့တဲ့အတွက်ကြောင့်သူဟာနိုင်ငံတော်ကြီးကို၂၈နှစ်ပဲအုပ်ချုပ်သွားတာပါဒါပေမဲ့အနော်ရထာနဲ့ကျာစစ်သားမင်းတို့ရဲ့ပြုမှုလှုပ်ဆောင်တဲ့တွေကြောင့်ဒီပထမမြန်မာနိုင်ငံတော်ကြီးကနှစ်ပေါင်း1000ကျော် တ يران ခိုင်မြဲနေပါတယ်ဟုတ်ကဲ့ရှင်ဆရာကနားပြောသွားရေပေါ့တိုင်းတပီပြောင်းလဲဘူးဆိုတာခေါင်းဆောင်ရဲ့အနှောင်အယှက်ရှိမှုပေါ်မှာအများကြီးမူတည်တယ်ဆိုတာလေတမျိုးမတည်တဲ့တခြားច័ន្ទစက်သားကြီးရဲ့ညံညောင်းပြင်းကြီးုံနေရတဲ့ဆရာတော့ပြောပြလေခောင်းရှင်အဲ့တော့ညံညောင်းပြင်းကြီးပုံလေးရတာပေါ့လေច័ន្ទစက်သားကငါးရပားမင်းဖြစ်တယ်ငါးရပားမင်းဆိုတာသူဟာမင်းဆွေမင်းမျိုးကဆင်းသက်လာတဲ့မင်းမဟုတ်ဘူးဒီအနော်တာမင်းကြီးရဲ့တားတော်စော်လူဟာလေရံသူရဲ့လက်แทန်းပါကျဆုံးခဲ့ရတယ်အဲ့တော့စော်လူကိုချစ်တဲ့ ပြည်သူတွေအနှောဋ္ဌာဟူချစ်တဲ့ပြည်သူတွေကလည်းစောလူရန်သူနဲ့အဲထဲမှာကြားခဲ့ရတာကိုမချစ်တင်ရယ်ဝမ်းနေရသလိုမချိမနှာလဲဖြစ်တာကြီးလဲဖြစ်နိုင်တာဗောနော်အဲဒါကြောင့်မလို့ချက်စက်သားမင်းကြီးဟာအမြော်အမြင်ကြီးစွာနဲ့သူရဲ့တပီးတော်ဖြစ်တဲ့ရွှေအင်းတွေဟူအနှောဋ္ဌာမင်းကြီးရဲ့မြေးတော်ဖြစ်တဲ့စောလူရဲ့သားတော်ဖြစ်တဲ့စောယွန်းနဲ့ပေးစားခဲ့တယ်ဓာရီမကောက်ဘူးအဲ့ဒီ โซยูเน่ชวยเองเเละนี่ยะละเก่อะล้อมสีตัวก็ลี้อยวยเรก็นีรากามาเย็นเวป่ายพี่တော့ดีน้าหาတော့ဖြစ်ရင်တော့งาမိရဲ့နမ်းမယ်งาကงาမိနမ်းတော့မအောင်ชုတ်ခင်มาခิตตาอุชုတ်ချင်းตาဖြစ်တယ်ဆိုပြီးတော့ปิดตัวတွေကိုซียုံးแก่တယ်ဒီလိုซียုံးแก่လို့แหละเนาะဒီงาระมามิอุชုတ်ตาโอ้ปิดตัวတွေอ่ะตัวเย้อษานอกมาไล่ป่าပြီးတော့ใต้หมี่โพဖွမျိုးตื้อเต่าออกลุกเก่จริงဖြစ်ပါတယ် แต่ส่วนตัวอนอธามินีเนี่ยภรรยาของเปลี่ยนมืออธิษฐานไปเลยสุดแล้วหม้อหมู่ก็ปิดๆอยู่ไอ้นี่ก็เฉยๆเออถูกป่ะเลยตัวอเมียนจริงสวนเนี่ยบ่เนาะตู้เนี่ยตารอกูนํามาปีแกไปเนี่ยเนาะตู้เนี่ยตะมี้เนี่ยอนอธามินีเนี่ยหนีขึ้นไปสอย้อนเนี่ยย่าเนี่ยตากูตัวก็ดีที่นานไปแกด่ามาตัวเนี่ยจะรอมีตัอดอล่ะบ่เนาะ ဟုတ်စရာအနန္ဒာဘကြီးနဲ့ပတ်သက်ပြီးတော့ရှင်းပြခဲ့တယ်ဆိုတော့ကျဆက်သားမင်းကြီးတခြားတည်ထားရဖရာကြီးကိုရှိတည်လားဆရာဟာရှိပါတယ်เนาะကျဆက်မင်းကြီးတည်ခဲ့ရဖရာတော်တော်များပါတယ်မြတ်တော်ပြည့်ဖရာအပေရဏငကယုံဖရာမိဟုချမ်းတာအတိဖရာကြီးဟာကျဆက်မင်းတည်ရဖရာကြီးပါကျန်တာရလည်းရှိပါတည်ရเนาะရွှေတိဂုံဖရာကြီးကိုလည်းပဲအနော်ဒာတည်ခဲ့တာကိုပို့ပြီးတော့တပ်ပေသွားထတ်ဆင့်ပြီးတော့လဲငုံပြီးတော့ထတ်တည်ခဲ့ပါတယ်ဟုတ်တယ်ဆရာ ဆေတာမင်းကြီးရစီနီတို့အများကြီးတည်ထားတဲ့အပြင်ကိုအဲပုဂံခေတ်မှာဗောနော်အရန်ကိုတာလိန်သားကနတ်ပြေရညီကံလိုတင်စားရအောင်လှပ်ပါတဲ့မြတ်ကံကိုလည်းတွူပါခဲ့လို့သိရတယ်ဆရာအဲ့ကြောင့်လည်းပတ်သက်ပြီးတော့လည်းဆင်းရဲပါအောင်ရှင်းဟုတ်ပါတယ်ဒီကျဆာမင်းကြီးဟာအနော်တာမင်းကြီးလိုပဲပေါ့လေလေယာစိုက်ပြိုးရည်အတွက်ကံနေလည်းပဲတွူခဲ့တယ်ဆင်မြောင်းနေလည်းပဲတူဆောက်ခဲ့တယ်အဲ့တော့တွင်းတောင်ချီမှာလည်းမြတ်ကံတွေမဟုတ်ပါဘူးကံနှကံ ကျန်းသမင်းကြီးအတူဖို့ခဲ့ပါတယ်တကံကိုတော့အလမကံကံလို့ခေါ်ပြီးတော့တကံကိုတော့မြကံလို့ခေါ်ပါတယ်အဲ့ဒီအလမကံကံတူးခဲ့တဲ့ကံရဲ့ဘေးမှာလည်းပဲကြောက်စာတိုင်းရေးထိုးခဲ့ပါတယ်ဒီကြောက်စာတိုင်းကတော့လေးမျက်နှာရှိတယ်ဒီလိုပဲမြကံရဲ့ဘေးမှာလည်းပဲဒီကြောက်စာရေးထိုးခဲ့တယ်အဲ့ဒီကြောက်စာကလည်းလေးမျက်နှာရှိပါတယ်အဲ့တော့အဲ့ဒီကြောက်စာမှာပါတဲ့အကြောင်းအရာတွေကတော့မွန်မာတာနဲ့ရေးထိုးခဲ့တာဖြစ်တယ် အဲ့ဒီကျောက်စာတိုင်လေးကိုကြည့်ကြည့်ရင်နေဒီရှေးဟောင်းသူတေသနာပြလိုက်ပါ။တွားပြီးတော့ကြည့်မယ်ဆိုရင်စပါေကန်းထဲမှာဒီကျောက်စာတိုင်နဲ့တိုင်ရှိနေတော့မှာပဲ။နော်ဒီကံပေးရရခဲ့တဲ့တိုင်ကိုအခုတော့ပြတ်လိုက်တဲ့ကိုရွှေ့ထားတာပေါ့နော်။အေးဒီကံနဲ့ပတ်သက်လို့လဲမွန်မာသားရေရေးထားတာကိုမြန်မာလိုပြန်ထားတာတွေဟာဒီပြလိုက်တယ်။ထဲမှာရေးထားပါလေ။မြကံဟာအိပဒံကိုလဲနာမည်ကြီးခဲ့ပါဗါး။မြကံကိုတော့ကျဆသမင်းကြီးကဘာဏိဗံလက်စွဲချီရေးကန်းလို့တင်စားခဲ့ပါလေ။အလံပကံကိုတော့ มหาไนปาอลันปะกาลโหลตินซาแก่บาละไอ้มะกันเนี่ยปัดเสร็จโหลแล้วบ่เลยตะบี้อ่ะပြောล่ะเรื่อยจอกเอเสียตึกตะบ้อจ่าเรกระบะลีตะบုတ်เลยดีเนี่ยมาจ่งใจโหลยึดป략เฉมาเลยใช่ครับだเมยี้เดหลูเดอมีรอไม่ติดบ่ไอ้นี่กระบะลีก็တော့มะกันตาจองจ์ชองเตยีวินปีเลยีเอจีซวากัมไพหมาเลจาบองทုံๆแห่မျိုးส่งดิบงวรินทา နန္ဒပြီတော့တူသွားဟုတ်တာ။ဟုတ်ကဲ့။တကယ်ကောင်းတဲ့ကြပြာလေးဖြစ်ပါတယ်နော်။ကြပြာလေးကိုကြားလိုက်လို့နေနဲ့လုံးထဲမှာမြတ်ကံညင်အောင်မှုရစီယာ။ဟုတ်တယ်။အေးဂျီပြီးတော့ခြင်းငယ်လေးတွေဟဲ့။ဟုတ်တယ်။အစာကြောင်အစာပေါင်းမျိုးစုံနဲ့။ဟုတ်တယ်။အစ်မတန်ตายရမယ်ပေါ့။အခုချိန်မှာဒီလိုမျိုးဘုန်းဝနေတာကနန္ဒပြီတော့ခေအူနေနာကံလာလို့ထရကံကအရင်တော့ကလို့မရှိတော့ဘူးဆိတ်မကောင်းစီယာ။အဲ့လိုဒါကတော့လည်းနှစ်ပေါင်းကြာပြီပေါ့လေ။ရောင်မြတ်ဒီမြတ်ကံကြပြာလေးကိုကြည့်လိုက်တဲ့အခါမှာ ပုဂံပြည်ရဲ့သားရခနာမှုကိုဆရာတော်ခန်းစားမိတယ်။အဲ့ဒီခေတ်ကဆေတမန်တီဆောင်မှုအတက်ပညာတွေကလွန်ခဲ့တဲ့နှစ်ပေါင်းထထောင်နေကဒုနိုင်ငံမှာဖွံ့ဖြိုးနေပြီဆိုအောင်သွားတွေ့ရတယ်။ဆေတမန်นี่ကောင်းရင်စဘာဆိုင်ပြိုးမှုတွေကောင်းပါပဲ။ယောက်လို့စဘာဆိုင်ပြိုးမှုတွေကောင်းတယ်။စိုင်းရင်စဘာပေါ့ချွေဝါရဲဆိုတာတွေရလည်းပဲဒီကြပြားလေးကိုဖတ်လိုက်တာနဲ့နော်ဆရာတော်သိနိုင်ပါတယ်။ဆရာကျဆဲသားမင်းကြီးလည်းနိုင်ရဆဲခမှုကိုယ်လည်းပြောပြပေးပါဦးရှင်။ဗျာကျဆဲသားမင်းကြီးရတော့ပေါ့နော်တော်တော်ကြီးကို တက်ရှိရှိနေခဲ့ရပါတယ်တက်တော့80နှစ်မှာနှစ်ရွာဆံပါတယ်ကလင်းနစ်ကတော့113ခုနေဖြစ်ပါတယ်နန်းသက်ကတော့28နှစ်เนาะပကံပြီကြီးကိုအုပ်ဆိုးသွားပါတယ်အနောက်တာမိကြီးเนี่ยဒေကျန်စစ်သားမိကြီးရပရမမြန်မာနိုင်ငံတော်ရကြီးဟာနှစ်ပေါင်း200ကျော်တည်ထောင်နေတယ်ဆိုတာကိုတော့ ဆရာတိ OK, <speaking> ု <ady> ့မမေးတဲ့အချက်ဖြစ်ပါလားဟုတ်ကဲ့ဆရာပဒတိတို့ဒီနေ့ဆွေးနေခဲ့တဲ့အဲဒီမှာဆရာပြောတဲ့အကျောက်စာလေးရဲ့အရာ၎င်းပြည့်ရခါကြရင်ခေစစ်သားမင်းသူထုတ်ခဲ့တဲ့လုံဆောင်ချက်တွေပြည့်ကြရအောင်၎င်းပေါ့အတူဒီ၊၎င်းရည်ရောနှလုံးရည်ရောပြည့်စုံတဲ့ခေါင်းဆောင်ခေါင်းလို့တို့မျိုးအမြင်မိတယ်ဆရာအနေနဲ့ကျတော့သူ့ရဲ့ခေါင်းဆောင်မှုဘယ်လိုတုံးသက်ချင်လဲကျဆောသားမင်းကြီးကလည်းပဲနော်အနော်သာမင်းကြီးလိုပဲ၎င်းရည်နှလုံးရည်ပြည့်ဝတဲ့ခေါင်းဆောင်ကောင်းပါအိမတန်ကိုတစ္ဆာစောင့်သည့်ယူတည်တဲ့ ကောင်းဆောင်ကောင်းတက်ရောက်เลยဖြစ်ပါတယ်အဲ့တော့စောလူကိုဘုရမံဖမ်းထားတဲ့အချိန်မှာចက်သက်သားကိုမူးရီမတ်တီကနန်းကိုယူဖို့ပြောပါတယ်အဲ့ဒီအချိန်မှာចက်သက်သားကနေပြီးတော့ငှာရှင်ရှိမှရှိစုံစမ်းအောင်ပြီးငှာရှင်ရှိရင်ငှာရှင်ကိုခေါ်ပြီးတော့နန်းတင်မယ်ငှာရှင်အသက်ရှင်သေးတယ်ဒီနန်းကိုတော့ငါမယူဘူးဆိုပြီးတော့ပြောခဲ့ပါတယ်အင်မတန်ကိုတစ္ဆာဆောင်တည်ပါရတယ်နော်ဒါတစ္ဆာဆောင်တည်ရယ်ဆိုတော့ဒီချက်ကပေါ်ပြပါတယ်အဲနောက်တစ်ချက်ကလည်း ကျန်စသားမင်းကြီးကအမြော်အမြင်အလွန်ကြီးပါတယ်အမြော်အမြင်ကြီးတာနဲ့ပတ်သက်လို့လည်းဆရာရှင်းပြခဲ့ပါပြီနော်အမြော်အမြင်သူ့ဟာငါးတဘောင်းမင်းဖြစ်တယ်အမြော်အမြင်ကြီးရဲ့အတွေ့အကြုံမြေးတော်အလောင်းစီသူကိုနော်ရင်းငွေမှာပြိုက်ပြီးတော့ဟာမြေးတော်ရဲ့နာမည်လို့ပြောခဲ့တယ်ဒါသူ့ရဲ့အမြော်အမြင်ကြီးမှုတွေပေါ့နော်သူ့ရဲ့ခြေစည်းကုံကြောက်စာကိုကြည့်မယ်ဆိုရင်သူ့ရဲ့အမြော်အမြင်ကြီးမှုတွေကိုဆရာတို့တွေ့နိုင်တယ်ဒီတန်းမှာဆရာသဘောအကြအဆုံးအားလို့ကျန်စသားမင်းကြီးဟာ ပြည်သူတွေကိုရင်ွယ်သားတကယ်တို့ချစ်တယ်ဆိုလဲအချက်ဟာရွှေတိဂုံကြောက်စားမှာလဲအတိလင်းဖော်ပြထားလဲဒီအချက်ကိုတော့ဂျန်စသားမီကြီးရေခေါင်းဆောင်မှုအည်ရွေတို့အချိုက်ဆုံးပါပဲခေါင်းဆောင်ရေလို့ဖြစ်လာရေပြည်သူတွေကိုရင်ွယ်သားလို့ချစ်ပြီးတော့เนาะတရားမျက်များတာတော့အောက်ချုပ်နိုင်မှာလဲပြည်သူတွေဟာစိတ်ချမ်းသာပြီးတော့ဒိုင်းပြည်ဟာဖွံ့ဖြိုးတိုးတက်ပါတယ်တမီး ဟုတ်ပါတယ်ဆရာဆရာတကယ်က oh, ိုကြင်စစ်သားမေးရပကံဒီကိုမြေတားတရားနဲ့အုတ်ချခဲ့တဲ့ခေါင်းဆောင်ကောင်းတုံးဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒါဒီနေ့တော့ကြင်စစ်သားမင်းကြောင့်ဆရာရှင်းပြလိုက်တယ်ကသူတို့တွေကတော်တော်လေးကိုတော်တော်လေးလည်းပကုတ္တတရားကြီးနိုင်ပါပါလိမ့်ကြားနောက်ပိုင်းမှာဘိုလ်ဆိုင်ငလာမှုတော့တယ်ဟုတ်ပါတယ်ဟုတ်ပါတယ်ကျောင်းပါကြီးကျောင်းပါကြီး